အားလုံးပဲမင်္ဂလာပါအခုတစ်ခေါက်ဆက်ပြောမှာကတော့Flipaclip ကိုအသုံးပြုပြီးတော့အနီမေးရှင်းဗီဒီယိုတစ်ခုပြလုပ်တဲ့နည်းလေးကိုနမူနာအနေနဲ့ပြပေးတော့ပါမယ်အဲ့တော့အနီမေးရှင်းဗီဒီယိုပြလုပ်တာကတော့ကိုယ့်ရဲ့ဒီအိုင်ဒီယာကိုလုတ်ချင်တဲ့ပုံစံကိုယ့်ရဲ့အိုင်ဒီယာကိုလုတ်ချင်တဲ့မျိုးစာပေါ်မူတည်ပြီးတော့မှကိုယ်စက်ကူးရှိတယ်လို့လုပ်လို့ရတယ်အနီမေးရှင်းဆော့ဝဲတွေရတယ်
အဲ့တော့ဒီနေ့ကျွန်တော်တို့ကအစဉ်ပြေဆုံးနဲ့ကောင်းဆုံးနဲ့ဒီ အဲ့တော့အနီမေးရှင်းဗီဒီယိုတစ်ခုပြုလုပ်မယ်ဆိုရင်เนาะမလုပ်ခင်မှာဘာလုပ်အောင်လဲဆိုရင်အရင်ဆုံးအကျန်เนาะစံညွှန်းအကျန်းလေးကိုစဉ်းစားရပါမယ်ကိုဘလို့လုပ်ချင်တာလဲဘာတွေပြောချင်တာလဲဘာတွေရေးချင်တာလဲဆိုတာကိုစံညွှန်းအကျန်းလေးကိုစဉ်းစားသိပြီးတော့ရေးထားပါမယ်ဒီလိုတူးဒီအနီမေးရှင်းကာတွန်းအနေနဲ့ဆိုတော့ဝယ်နေဆိုလို့ရှိရင်เนาะအနီမေးရှင်းကာတွန်းပုံလေးကိုကိုကသူကြိုပြီးတော့ဒီ
phone sweater ได้ด้วยเลยส่วนเราปูပြီးတော့ cartoon animation လှူရှားမှုတွေကိုသူရဲ့ frame rate တွေနဲ့လှုပ်လို့ရတယ်အဲ့တော့ animated မှာလည်းအလိုပဲ animated နဲ့ပတ်သက်ပြီးလှူထားတယ်ပြောထားရှိပါတယ်အဲ့တော့အဲ့ဒီ cartoon ပုံသိပ်မဆွဲတတ်ဘူးဆိုရင်တခြား animation လေးတွေနဲ့လည်းတခြားပုံလေးတွေကို download လုပ်ပြီးတော့လည်းလုပ်ရပါတယ်အခုဗီဒီယိုမှာတော့တခြားပုံလေးတွေကို download လုပ်ပြီးတော့လုပ်တာလေးကိုလုပ်ပြီးတော့ပြသွားပါမယ်အဲ့တော့ဒါလေးကတော့မလုပ်ခင်ယင်းနေ့ကကျွန်တော်စမ်းပြီးတော့လုပ်ထားတဲ့ပုံလေးပါโอเคဒါလေးတွေဆိုရင်ဒါ image လေးကိုဒီ image ကိုဒါတခြားနေရာနေ download လုပ်ထားတယ်အဲ့တော့ image တွေကို free copyright မထိပဲနဲ့ဥပမာဆို YouTube တို့ Facebook တို့မှာတင်မယ်ဆိုလို့ရှိရင် copyright free ဖြစ်ပြီးတော့ copyright မထိတဲ့နေရာနေပြီးတော့ဘယ်လိုယူသုံးလို့ရလဲဆိုတာကိုလေ channel ထဲမှာရှိတဲ့ဗီဒီယိုတွေမှာပြောထားတာရှိပါတယ်အဲ့လိုနေရာတွေကနေပြီးတော့ယူပြီးတော့သုံးပါသား copyright မထိတဲ့ image တွေကိုရမှာဖြစ်တယ်ဥပမာဆိုရင်ဒီ pizza bay တို့ pizza တို့ရှိတဲ့ channel ထဲမှာဗီဒီယိုတွေရှိတဲ့အဲ့ဒါနေပြီးတော့ကြည့်ကြည့်ပေးပါအဲ့နော်အောက်မှာလည်း description မှာလည်း link တွေရှိပါတယ်အဲ့ link တွေကတစ်ဆင့်ဒီ photo making and editing guide ဆိုတဲ့ playlist တွေကနေဝင်ပြီးတော့ကြည့်လို့လည်းရပါတယ်အဲ့site မှာဆိုလို့ရှိရင်မပီဇာဘေးတို့ပေါ့မှာဆို free better image to photo လို့မျိုးစုံ download လုပ်ရတယ် background နဲ့ music တွေအစား download လုပ်ရပါတယ်အဲ့တော့ခုဆက်ပြီးတော့ပြောမှာကတော့ Flipaclip ဆိုတာလေးကို animation video ပြုလုပ်နေလေးကိုပြောတော့မှာဖြစ်ပါတယ်အဲ့ဒါလေးကိုမပြောခင်မှာဒီ Kitu Sensei ရဲ့ tutorial in Myanmar language channel လေးကို download မလုပ်ရသေးဘူးဆိုလို့ရှိရင် subscribe မလုပ်ရသေးဘူးဆိုရင် sorry subscribe မပြုလုပ်ရသေးဘူးဆိုရင် subscribe ပြုလုပ်ထားပြီးလို့အတွက်အောက်ဆိုပါတယ်ဒီအနည်းအောင် subscribe ဆိုတဲ့စာတမ်းလေးကိုနှိပ်ပြီးတော့သူ့ရဲ့ဘေးမှာရှိတဲ့ခေါင်းကောင်းပုံ notification အချက်ပြခေါင်းကောင်းလေးကိုနှိပ်ထားခြင်းအပြင်ဗီဒီယိုအစ်တတိုင်းအချိန်မီမလွတ်တမ်းသိရှိနိုင်မှာဖြစ်ပါတယ်နော်ဗီဒီယိုလေးတွေကိုလည်း step by step ရှင်းပြပေးထားတာမို့လို့အဆုံးထိသိချာကြည့်ရှုပြီးလို့ရှိရင်ကိုယ်တိုင်လွယ်တကူပဲလိုက်လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့ Flipaclip ဆိုတဲ့ software လေးတွေကိုဝင်လိုက်ပါမယ်ဒီမှာဆိုရင်ဒါပြီးခဲ့တဲ့ back video မှာဆို Flipaclip ကို download လုပ်ဖို့ download link ရောပေးထားပါတယ်ခု video ရဲ့ description မှာလည်း Flipaclip ရဲ့ download link ကိုပေးထားပါတယ်အဲ့ link ကနေဝင်ပြီးတော့ install ဆိုတာလေးကိုနှိပ်လိုက်ရအောင်ပါပဲနှိပ်လိုက်ရင်ကိုယ့်ရဲ့ဖုန်းထဲကိုရောက်သွားပါပြီဒီမှာတော့ install လုပ်ပြီးသားမို့လို့ install လုပ်ထားပြီးသားအနေနဲ့တွေ့ရပါမယ်ဒါလေးတွေဝင်လိုက်ပါမယ်ဝင်လိုက်ရင်စပြီးတွေ့ရတာကတော့project တွေကိုစပြီးတော့တွေ့ရပါလိမ့်မယ်ဒါအရင်လုပ်ထားတဲ့ project အကောင့်တွေပေါ့နော်အရင်လုပ်ထားတဲ့ project တွေဒါတွေ့ရလိမ့်မယ်လုပ်မယ်ဆိုရင်တော့အစ်လုပ်မယ်ဆိုရင်တော့ဒီရောက်ကအနည်းအောင်ဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်အောင်ပါပဲနှိပ်ပြီးတော့အရင်ဆုံးကိုလုပ်မဲ့ဟာလေးရဲ့နာမည်ကို project နာမည်လေးတစ်ခုကိုပေးရပါမယ်ဒီမှာဆိုရင်တစ်ခုပေးလိုက်မယ် test 1ဆိုပြီးတော့ပေးလိုက်မယ်ပြီးရင်နောက်တစ်ခုက background ကိုရွေးချယ်ရပါမယ်choose background ဒီ background ပုံဒီအလဲလေးကိုနှိပ်လိုက်ပါဒီနေလေးကိုနှိပ်လိုက်ပြီးတော့ background ရွေးလို့ရတယ် background ဒီအများကြီးရှိပါတယ်ပုံမှာတော့သူပေးထားတဲ့ scenes တွေပေါ့နော်ဒီ scenes တွေကတော့ဒါသူပေးထားတဲ့ scenes တွေပေါ့နော်ဒါတော့ဟို free version တက်ဆိုင်တော့ pro version မှာတော့အများကြီးရှိမှာပေါ့ဒီမှာတော့၄ခုရှိတယ်နောက် paper နော် paper ဆိုတော့ပြောင်းပေါ့နော်စာရွက်ပုံတွေရှိတယ်နော်နောက်တစ်ခါဒီမှာ pattern ပုံလေးတွေရှိတယ်နော်အဲ့တော့ဒီထဲကတစ်ခုကိုရွေးလိုက်မယ်ဆိုတော့ဒီပုံလေးကိုရွေးလိုက်မယ်โอเค
ဒီမှာချမ်းမဲ့ပုံလေးကိုရွေးလိုက်မယ်ပြီးရင်နောက်တစ်ခုဗာယူရမယ်ဆို choose canvas size ဆိုတာတွေကိုရွေးရမယ်ဒါပြီးခဲ့တဲ့ဗီဒီယိုမှာလည်းကျွန်တော် introduction နေနဲ့ပြောထားပါတယ် choose canvas size ကိုရွေးလိုက်မယ်ဒီမှာတော့ youtube เนาะ youtube နဲ့ facebook တို့တင်ပါဆိုရင် youtube 720p ဆိုတာလေးကိုရွေးလိုက်ပါနောက်ဒီမှာ instagram tiktok vimeo facebook เนาะဒါတွေကြိုက်တဲ့နေရာမှာရွေးလို့ရတယ်အဲ့တော့ youtube 720p ပေါ့เนาะ free ဒီ free ဆိုရင် 720p ရပါတယ်ဘယ် payment နဲ့ဒီ premium package ဝင်မှာဆိုရင်တော့ 1080p ထိရပါတယ်အဲ့တော့ဒီမှာ 720p လေးကိုနှိပ်လိုက်မှန်ချေလေးကိုနှိပ်လိုက်ရပါပြီပြီးရင်နောက်တစ်ခုရွေးရမှာကတော့ frame rate ပါ frame rate ဆိုတာဒီတစ်စက္ကန့်အတွင်းမှာเนาะကိုယ့်ရဲ့ဒီ character လေးတွေ image လေးတွေကဘယ်လောက်ဟိုနှုံးနဲ့ပြီးသွားလဲဆိုတော့ frame rate လို့ပြောတာပါဒီ animated မှာတော့လည်းပြောထားပါတယ် frame rate per second fps ဆိုတော့ frame rate per second မှာ 12fps အများဆုံးအဖြစ်တော့ဒီမှာ 12fps နဲ့သုံးရတာများပါတယ်နော်ဒါလေးကိုကြည့်ပြီး frame rate ကိုညှိလို့ရမှာဒါတစ်စက္ကန့်မှာဒါဆိုရင်12ကြိမ်ပြီးတော့ဒီဘောလုံးလေးက movement လှုပ်ရှားမှုရှိပါလိမ့်မယ်ဒီထက် short ကျင်နေဆိုရင်လည်းရပါတယ် frame rate ကိုဒီမှာကျွန်တော်စပြီးရှင်းပြအောင်လို့ frame rate ကိုအဲ4-5လောက်ဝင်ထားလိုက်မယ်နော်ညံတက်တက်လောကပြခြင်းတဲ့ခါမျိုးဆိုရင်တော့ဒီ frame rate ကိုညံတာလေးပြအောင်ပေါ့နော်ရပြီပြီးလို့ရှိရင်နောက်က create project ဆိုတာလေးကိုလိုက်လိုက်အောင်ပါပဲအဲတော့ဒီမှာကဘာလို့ create လေးပေါ်နေရလဲဆိုတော့ဒီပေါ်ကနော်ညာဘက်တောင်းဝချီတယ်ဒီမြားလေးကိုနှိပ်လိုက်လို့ရှိရင်ဆက်30ကိုနှိပ်လိုက်ရင်ဒီမှာon ha ma onion ဆိုတာလေးကို on ထားပါမယ် onion နော် onion scale ဆိုတာလေးကို on ထားရမယ်နောက်တစ်ခါ grid ဆိုတာတော့ on ထားခြင်းလည်းရတယ်မ on ထားခြင်းလည်းရတယ် on ထားတော့ကျွန်တော်ကိုယ့်ရဲ့ပုံကို scale ကြိုက်အောင်ဆွဲခြင်းနဲ့ cartoon ပုံဆွဲခြင်းနဲ့ဆိုရင်ပို့ပြီးတော့အဆင်ပြေပါမယ်နော်ဒီကနေပြီးတော့ပဲ image ဆိုပြီးတော့ add image ဆိုပြီးတော့ကိုယ့်ရဲ့ပုံနဲ့ image တွေကိုထည့်လို့လည်းရတယ် add video တွေထည့်လို့ရတယ်နောက်တစ်ခါအကုန်ပြီးသွားလို့ရှိရင် movie လုပ်မယ်ဆိုရင်ဒီကနေပြီးတော့ make movie ရနေဝင်ရမှာဖြစ်ပါတယ်အဲ့တော့ onion ဆိုတာကတော့အရင် animate မှာလည်းပြောထားပြီးသားဒီမှာလည်းအဝိုင်းဝိုင်းလေးထပ်ထပ်လေးကြက်တော်နီမှာလိုပဲ scale လေးတွေကတစ်ခုချင်းတစ်ခုချင်းထပ်နေပြီးတော့ပုံကူအားလေးကိုမြင်နေအောင်လို့အဲ့ဒါမှတော့အရင်ပုံလေးကိုကြည့်ပြီးတော့ကိုကနောက်ပုံလေးကိုဆွဲလို့အရာလေးရတာပေါ့နော်ရသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာနောက်တစ်ခုကဒီပေါ်ဟာလေးကတော့ပြီးခဲ့တဲ့ဗီဒီယိုမှာ introduction flipaclip ကိုပြောထားပြီးသားဒီရခဲတဲ့ပုံလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာเนาะဒါ instrument တွေထည့်တဲ့ခွက်ကလေးတွေဒီမှာကြည့်လိုက်ရင်ခဲပြက်ရှိတယ်နော်ခဲပြက်ရှိတယ်နောက်ဒါလေးကတော့ဒီ animate မှာမပါဘူးနော် default animation ကိုပဲရွေးထားမယ်ဆိုလို့ရှိရင်တော့ဒီကလက်ရေးနဲ့ပဲရတဲ့ hand writing whiteboard animation ပုံစံမျိုးပဲပေါ်ပါလေအဲ့လိုမျိုးပဲအောက်က effect တွေ fade out တို့ရွေးမယ်ဆိုရင်တော့လည်းအဲ့ပုံစံပဲပုံမယ် hand writing effect ဆိုရင်တော့ဒီက default animation ပေးရမယ်ပြီးရင်မှ lag ပုံစံလေးကိုပေါ်ကလက်ပုံစံလေးကိုသွားပြီး lag ကိုကိုကြိုက်တဲ့ပုံစံလေးပြောင်းပေးရမယ်အဲ့တော့ခုလို့သေးတော့အစမ်းပြတာဖြစ်တဲ့ကြောင့်ဒီလေးကို undo လုပ်လိုက်မယ် undo ဆိုရင်ဒီကနေပြီးတော့ပါလိုက်မယ်အဲဒူးလို့လိုက်မယ်။နောက်ဒါတော့ဒါ color paint ချေတယ်ဟာနောက်တော့ဒါ test ချေတယ်နော်။အဲ test လေးအရင်ထည့်လိုက်မယ်။ဒီမှာထည့်မယ်ဆိုရင်အဲ add to test ဆိုတာလေးကိုနှိပ်လိုက်နှိပ်လိုက်ပြီးဒီမှာစာရေးလို့ရပါတယ်။ကိုကြိုက်တာမြန်မာလိုလည်းရေးလို့ရတယ်။ Okay ။ဒါလေးကိုကိုကြိုက်တယ်လို့ရွှေ့လို့ရပါတယ်။ color ကိုလည်းဒီမှာပြောင်းလို့ရပါတယ်။အပေါ်မှာရွေးထားတဲ့ color ရှိတယ်။အောက်ကဒါလေးနဲ့ရွေးလို့ရတယ်။ပြန်ချက်ချက်ကနေလိုက် sorry color ပြောင်းလိုက်မယ်ဒီလုံးလေးနဲ့လိုက်ပြီးရွှေ့လိုက်ဒီမှာအပြာရောရပြီဒါဆိုအပြာရောပြောင်းသွားပြီနော်ဒီမှာ font size ကိုလည်း font size အတိုးလျှော့အောက်ကိုဆွဲချရင်ညော့လာအပေါ်ကိုလက်လေးဆွဲလိုက်ရင် font size တိုးလာပါတော့ပြီးရင်ဒါတော့ font မျိုးစားပါတော့ font မျိုးစားကဒီမှာရွေးလို့ရတယ်အာရွေးလို့ရတယ်မဟုတ်ဘူးဆိုရင်ဒါတွေပဲရွေးလိုက်မယ်နော် preview လေးပြန်ကြည့်ချင်တယ်ဆိုရင်ကြည့်ရနေပြီကြည့်လို့ရတယ်နော်ဒါကတော့အယုတ်အသေးပဲဘာမှမလုပ်တော့ဒီစကလုံးလေးတွေကိုပဲပြန်ပြီးတော့တစ်လုံးချင်းစီကစားပြီးတော့အခုချင်းစီပေါ်အောင်လေလုပ်လို့ရပါတယ်အဲ့တော့စပြီးသွားပြီဆိုရင်ဒီကတ်တုံးပုံလေ
ဆွဲလို့ရပါတယ်။အဲကတ်ဒရွန်ပုံကတော့ကတ်ဒရွန်ပုံနဲ့ပြမပြတာတော့ကတ်ဒရွန်ပုံကတော့ကျွန်တော်ဒီဆွဲနေကြမှာဟိုလိုလိုကြမှာလို့ဒီကတ်ဒရွန်ပုံနဲ့ဟာတော့ခုဗီဒီယိုမှာမပြသေးနောက်ဗီဒီယိုမှာတော့တတ်နေတော့ကတ်ဒရွန်ပုံလေးတွေနဲ့ဘယ်လိုလုပ်ရဆိုတာလေးကိုပြောသွားပေးပါမယ်။အဲတော့ခုအပြင်ဒီအားလေးကိုထောက်ပြီးတော့ add image ဆိုတာလေးလုပ်လိုက်မယ်။နောက်ခုရရှိတဲ့ image ကိုထည့်မယ်။ဒီ image လေးတွေပဲဒေါင်းထားတာလေဆိုလို့ရှိရင်ဒီ image ဒီ image တွေ download တဲ့နည်းနဲ့ download တဲ့နေရာတွေကိုလည်း channel ထဲမှာပြောထားပါတယ်အဲ့တော့ဒီပုံလေးကိုယူလိုက်မယ်နော်ပုံလေးကိုယူလိုက်ဒါကတော့ better image လေးဆိုတော့သူကပို့ပြီးတော့ကောင်းတယ် better image ဆိုတာသူကသင်္ချာနည်းရ scale လုပ်ပြီးတော့ဆွဲထားတာဖြစ်တဲ့အတွက်ကြောင့်မလို့အကြီးအသေးဘယ်လိုချုံချုံပုံစံအရှိုးကျနေမှာကြည့်ရတာအရှိုးကျနေမှာဖြစ်ပါတယ်အဲ့ဒါတွေအလေးကိုဒီမှာဒီမှာခြံဝင်းထဲမှာသူ့ကိုရက်နေတဲ့ပုံလေးရေးလိုက်မယ် Sorry, the dead to cook ball on a honeywood. And we are shouting, eh? The little lemon, the diamond, as we are. I found it, I cannot be enchained to other than a little. And we are. We are the young man. ဒီစာလေးကိုဖောင့်ပြန်ပြောင်းလိုက်ပြီအဲ့တော့ဒီစာလေးကိုဒီမှာတော့ဒီလူရုပ်ပုံလေးတွေကိုပြနေတာဒီစာလေးရဲ့ရှုပ်နေဆိုခဲပြန့်နေဖြစ်ပြီးတော့ဖြစ်လိုက်လို့ရတယ်ဒါဆိုရင်ရွေးစားနေဖြစ်လိုက်ပြီပြီးရွေးစားပုံလေးပြန်ထောက်လိုက်ဒီလိုပေါ်လာမှာနော်အဲ့ဒါဒီမှာမှကိုကတကယ်လို့ဒီပုံမှာတော့ကာတွန်းမဆွဲသေးဘူးကာတွန်းဆွဲမယ်ဆိုလို့ရှိရင်တော့ဒါလေးကိုပြန်ထောက်ပြီးတော့ခဲတန
We bonus way like me. No, that's me. The cardon bonus way up on a cardon, swear that the loose way, Bobby is in big all in the arm as way again. Generally, lonely, yabby, whatever. Be my way, will loop only, downtown loop on the lay bony whoop, and be your table, me. Who are the enemy? Now, to cool, do a copy base low lily again. Now, to cool, the upon the canal, you tall me solution. The upon the canal, you tall me, so edema, not a cupola. Not a kumadima, union scale loop your diamedima, mainly to yalime, not alia to get a yom hobu, debaka, poe, set yali, yali, bomago, not a cool, dima, taubio, kerelinet, the bona net, hallelujah, eh? I met a shin leap young dogging his wing, young we are, Emma, bleachy miss wing, Jenny, bleachy line. အဲ့ဒါဆိုရင်အရှင်လေးပြောင်းသွားပြီနော်ပြီးရင်ဒီကောင်ကိုပဲတပုံနဲ့သွားမှာဆိုဒီမှာအပေါ်ကနေ No, I need me and Yarrow, when I put a frame rate map in Uyare, Tima Project settings are the Ame. Project settings are the frame rate. She being leave it on with my frame rate would do love with what I'm saying. Save change your look with me, that's in Bleaching me. Another she being, what are two yelling me? I will not be not a good idea. The other will be a nickname. นี่ได้พี่แล้วดาลิต้มหมองนี่ก็จะเฉียบยาจินุดาลิโอ As we let you by, we've loved you, Yarrow, and the enemy. I don't really love you.
not as we are very much only looked out of work. I don't you please set up below that as well. Who you are saying be done me? Am I be a jime? Not lately, I do my vote. That's what we are. No, as the chaka don't bone the connect with set up below that. No, same be by a cubo maro. Town are a bizarre and it don't are you born in a piano pillow. Daddy, you read on a piano. Shall I me? Now see my lip, shall I me? The male, shall I be no? Error, bone tame is raw, add image value to all I may. Add image can be raw, go a downtime image to shall be raw. A diagonal, the copyright free downtime harine, the canva, lota hariba. Canva, a loaded needle, would you emma? A channel emma, would you emma shibare? A diponu, you will I may. A better image to the jumble size school, Lutalu, Chong Chia Lulu Chin, Blue Webshipia Dua, Pong them, Yamadoa, Gunner. That is my Yanida Pony Lulame. Yavi, being two, two coni the Pony Lucian, not Boa Kid and you, Dua Lame. เกณฑ์อะไรเนี่ยဒီမှာကျိုးပုံလေးဆွဲလိုက်မယ်တလေးနဲ့ထောက်ပြီးတော့အဲဆိုရင်လည်းကြီးနေတယ်နဲ့တေးသေးတယ်โอเคအဲ့တော့ဒီရုပ်ကလေးကိုကျိုးခုံတဲ့ပုံစံလေးလုပ်မယ်ဆိုတော့ဒီစင်းပြီးသွားပြီအဲ့တော့နောက်စင်းတစ်ခုတို့သွားမယ်ဆိုရင်အဲခုနပြောတဲ့ ဒီမှာဒါသူအရာလေးပေါ့ onion skin ရအရာလေးပေါ့လားအဲ့တော့အဲ့အရာလေးတန်ကိုယ်ဆွဲမှာမဟုတ်ဘူးမဆွဲဘဲနဲ့ပြန်ပြီးတော့တပုံစံနဲ့လိုချင်တာဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့ဒီဘက်ကိုပြန်သွားပြန်သွားပြီးတော့အသေးစိတ်လေးတခြားလေးကြည့်ကြည့်ပါအဲ့တော့ ပြီးရင်ဒီဘက်ကိုပေ့စ်လုပ်လိုက်အဲ့တော့ကော်ပီလုပ်ပြီးပြီးရင်ဒီဘက်စင်းတူကိုထောက်လိုက်ပြီးတော့အပေါ်ကဒီဟာလေးကိုသွားပြီးတော့ပေ့စ်လုပ်လိုက်မယ်အဲ့ဒါဆိုရင်ရမ်းလွယ်သွားလိမ့်မယ်ဒီမှာပေ့စ်လုပ်လိုက်ပြီနော်မစင်းဝါစင်းတူကတပုံစံနဲ့ဖြစ်သွားအဲ့ဒီပုံမှာကိုယ်ကဘာပြောင်းနေတာလဲဆိုတော့ဒီအယုတ်ပုံကတော့ဆွဲထားတာမဟုတ်တော့တယ်မပြောင်းဘူးနော်ဒီတိုင်းပဲထားခြင်း
ပဲဘာလို့ဆိုတော့သူက onion scale ရဟိုဘက်ကဟာလေးကျန်တယ်နော်ဖြတ်မယ်ဖြတ်ပြီးသွားရင်ဒီခဲတံကိုသုံးပြီးတော့ခဲတံကိုသုံးပြီးတော့ရအောင်အောက်ကိုသွားလိုက်မယ်ခဲရံကိုသုံးပြီးတော့ဒီအောက်ကိုကျိုးခုံတာလေးကိုဒီအောက်ကိုညှိုးပြီးသွားလိုက်မယ်ပြီးရင်ပလေးကြည့်မယ်ဒါဆိုကျိုးခုံတဲ့ပုံလေးဖြစ်သွားပြီ sorry ဒါပေမဲ့ဒီမှာကဘာဖြစ်သွားလဲဆိုတော့ဒါပြန်ပြီး delete လုပ်လိုက်အောင်နော်ခဲပြတ်ဖြစ်တာများပါဘူးနော်အဲ့ဒါဒီမှာပေါင်းလေးခဏလေးနှိပ်မယ်ခုနပြောသလိုပြီးရင်ရှေ့ကိုပြန်သွားမယ် scene 1ကိုပေါ်ကနေ copy လုပ်မယ်ပြီးရင်scene 2ကိုထောက်ပြီးတော့ဘောက paste လေးကိုနှိပ်လိုက်မယ်ပြီးရင်မလိုတဲ့ဟာလေးကိုဒီမှာခဲဖြက်ကိုတွားယူပြီးတော့ဒီဟာလေးကိုဒီချာလေးလူပုံလေးကိုမထည့်အောင်လို့ဖြတ်မယ်ဒီမှာခဲဖြက် size ကိုလည်းကြီးသေးလုပ်လို့ရတယ်အောက်ကိုတွားရင်ဒါသေးသွားတာအပေါ်ကိုတက်ရင်ကြီးသွားတော့နှုတ်စိတ်ဖြတ်မှာဆိုသေးသွားတာဟာလေးနေပဲလုပ်လိုက်မယ်နောက်ခဏတော့အရင်ကြီးတဲ့ဟာလေးလုပ်လိုက်တော့ကျတော့အကုန်လုံးပြတ်သွားတာပေါ့နော်ရပြီဒါဆိုလူပုံလွတ်သွားပြီပြီးတော့ရင်ခဲပြက်ပုံလေးကိုပြန်ထောင်းမယ်ပြီးတော့မှခဲတံသုံးပါဆိုတော့ခဲတံပုံကိုထောင်းမယ်ခဲတံပုံထောင်းရင်ထပ်ပြီးခဲတံပုံထောင်းရင်အောက်မှာပေါ်လာမယ်ဒီခဲတံကိုပြန်ရွေးမယ်ပြီးရင်ဒီကျိုးလေးကိုဒီအောက်ကိုတိုင်းဝါတဲ့ပုံစံလေး
ဒီမှာ play ကြည့်မယ်အဲဒါကျိုးခုန်တဲ့သဘောလေးဖြစ်သွားပြီပေါ့နော်အဲမှာ frame rate ကခုနကတုံးပုံလေးဆွဲပြတော့ချထားလို့ frame rate ကိုပြန်ပြီးတော့နည်းလေးတင်လိုက်မယ် project setting တွေကိုသွားပြီးတော့ frame rate ကိုဟိုလောက် 7 လောက်ထားလိုက်မယ်နော်ပြီးရင်မှန်ချီလေးကိုနှိပ်လိုက်မယ် save changer တွေနှိပ်လိုက်မယ်ဒါဆိုရင်တော့ကျိုးခုန်တာပေါ့နော် frame rate နည်းလေးမြန်နေသေးတယ် project setting တွေကိုသွားပြီးတော့ frame rate ကိုပြန်ကြည့်ကြည့်မယ် file လောက်ထားလိုက်မယ် save changes အဲဒါတွေကျိုးခုန်နေတဲ့ပုံစံလေးတွေ့ရလိမ့်မယ်နော်ပြီးရင် now image တစ်ခုထပ်ထည့်ကြည့်မယ် now image တစ်ခုကိုဒီမှာ queue လေးထည့်လိုက်မယ် size ကိုကိုလိုတလိုသွားလိုက်မယ် okay sorry image 1 မှာရထည့်မှာနော်ဒီကောင် cancel လုပ်လိုက်မယ် undo တက်ရှော့ ပြလိုက်ရ scene 1 မှာ 30 ကိုနှိပ်ပြီးတော့ add image ဆိုပြီးတော့ယူလိုက်မယ် ဒီကလေးလေးရဲ့ဘေးမှာ ခွေးပုံလေးကိုလိုက်မယ် ရပါပြီ။ပြီးရင်ဒီ scene 2 မှာလည်းအဲ့ခွေးလေးကိုထည့်ခြင်းနဲ့အဲ့ခွေးလေးကိုထည့်ခြင်းနဲ့ဆိုတော့ဒီဘက်မှာသွားမယ်ဒီမှာခွေးအရိပ်လေးပေါ်လာပြီဒီမှာကျတော့သူ့ကိုခုန်နေတာဆိုတော့ကျတော့သူ့ကိုနောက်ထပ် add image တစ်ခုထပ်ထည့်လိုက်မယ်သူ့ကိုပဲထပ်ယူပါနော်အဲ့မင်းသူ့ပုံမှာထပ်ယူမယ်ထပ်ယူပြီးတော့ size ကိုသူနဲ့တပုံစံနဲ့ ဒီလိုကူးရတဲ့နေရာမှာဒီအလဲအဒါလေးကိုမရွေ့သွားသေးနဲ့ဒီဆံကလေးရွေ့သွားရင်ပြန်ထည့်ရမှာနော်ဘို့ဆိုရင်သူကဆွေရွေလို့မရတော့ဖြစ်သွားတယ်တဲ့ပုံစံနဲ့တူပါပြီတူပါတဲ့ပုံစံနဲ့ဥမာအပေါ်နည်းနည်းမြောက်လိုက်မယ်ဒါဆိုခုံသွားတဲ့ပုံလေးပေါ့နော်ကြည့်ပါပြီအဲ့တော့ကြည့်လိုက်မယ်ဒီမှာခွေးလေးခုံနေတဲ့ဟာလေးကိုတွေ့ရလိမ့်မယ်နော်အဲ့ဒါ ဒီ scene 1 ကိုထပ်ပြီးတော့ copy ပြီးတော့ scene 3 မှာသွားပြီးတော့ paste လုပ်မယ်ပြီးရင် scene 2 ကို copy လုပ်ပြီးတော့ scene 4 မှာသွားပြီးတော့ paste လုပ်လိုက်မယ်ဒါဆိုရင်ဒီ scene လေးကိုပဲစက်တိုင်းခုံနေတဲ့ဟာလေးကိုတွေ့ရလိမ့်မယ် အဲ့တော့ now scene တစ်ခုကိုလောက်သွားမယ်သူက scene တစ်ခု scene တစ်ခုနဲ့တစ်ခုကတော့ frame rate လည်းပြောင်းလို့မရဘူးဒီ video တစ်ခုလုံးမှာဒီ frame rate ပဲပြီးတော့ background ကိုလည်းပြောင်းမယ်ဆိုရင်တော့ဒီ background ကိုနောက်ထပ်ကိုကသူ add image နဲ့လည်းပဲထည့်လို့ရတယ်နော်အဲဒီမှာဒီနေရာမှာ add image နဲ့ background လေးထည့်ကြည့်လိုက်မယ် add image နဲ့ background ထည့်ကြည့်လိုက်မယ် ตาเลียวแท้จิได้มั้ยเพียงซวยซั่นทุกคนลงปิดตัวลงดิแล้วกูไซโก background ทุกคนลงปิดตัวลงยาดอีเพลย์จิมั้ย အဲ့တော့ဒီဟာကိုဆက်ပြီးတော့ဟိုဘက်ကို paste တွေလုပ်ကြည့်မယ် copy paste နော် paste တော့ paste နှိပ်သွားလို့ရတယ်အဲ့ဒါမှဒီကောင် scene အကြာကြီးပေါ်မှာ paste နှိပ်သွားလိုက်မယ်နော် play ကြည့်မယ်အဲ့မှာဒီမှာ
ဒီ scene အကြိုက်ပေါ့မှာနော်အဲ့တော့ဒီ scene နေရာမှာဗာထည့်ခြင်းလဲဆိုရင်နောက်ထပ် add image ဆိုတာလေးကိုအဲဒီမှာစာထည့်တဲ့ဟာလေးလုပ်လိုက်မယ် add text ထည့်ကြည့်မယ်ဒီမှာမှ thanks for watching ဆိုတာလေးကိုထည့်လိုက်မယ် font size လေးကို font ကိုရွေးလို့ရတယ်ကိုတော့တိုင်းမဲ့ထားလိုက်မယ် font size short လိုက်မယ်အောက်ကိုဆိုရင်ဖြည့်ပြီးတော့ဒီစကနန်းလေးကိုဖြည့်ပြီးအောက်ကိုဆွဲရင်ဒါအောက်ကိုအဖောင်းဆိုင်ရှော့တာပေါ်သွားရင်တိုးတာပေါ့နော်ပြီးရင်နေရာကိုဒီလိုရွှေ့လို့ရတယ်ဒီနားမှာ thanks for watching ဆိုတာလေးကိုထည့်လိုက်ပြီးရင်နောက်ထပ် image လေးတစ်ခုထည့်ခြင်းလဲ add image ကနေပြီးတော့ဒါလေးကိုထည့်လိုက်မယ်ဆိုရည်ဒါလေးမထည့်ခင်စာလေးကိုရင်ထည့်လိုက်အောင်အရောင်လေးပြောင်းလိုက်မယ်ဒီအပြာကြီးလေးကနေပြီးတော့ရွှေ့ပြီးတော့ကိုချက်တဲ့အရောင်လေးရောင်းလို့ရဒီမှာအနီလေးပြောင်းလိုက်မယ်ပြီးရင်ချက်ချိတ်ကိုင်းလေးပြန်ပေးလိုက်မယ်ဒီမှာထည့်လိုက်မယ်ပြီးရင် add image နဲ့ခုနအယုတ်ကလေးကိုပြန်ထည့်လိုက်မယ်size ကိုဒီကနေရွှေ့ချလို့ရတယ်ဒီစာကလေးအပြင်ထွက်မသွားသေးနဲ့ဒီစာကလေးအပြင်ထွက်သွားရင်ကျတော့ဒီလိုခုံတာပြူတာလိုလုပ်တဲ့ဟာနော်ဒီစာကလေးကဒီဘက်မှာဆိုရင်ဒီဘက်ကိုခုံတာနော်ဒါမျိုးကြီးလေဒီဟာလေးကိုတုံးပြီးတော့လေကိုကျဲသူတို့ animation တွေလုပ်လို့ရတယ်ခုတော့ရိုးရိုးလေးပဲဒီမှာပြလိုက်မယ်နောက်ထပ်အဲ Flipaclip ကိုတုံးပြီးတော့ဒီ walking လိုမျိုးလမ်းလျှောက်တဲ့လို animation တို့နဲ့ပတ်သက်ပြီးတော့နောက်ထပ်ထပ်ပြီးတော့နောက် tutorial တွေမှာထပ်ပြီးတော့လုပ်တော့ပါမယ်အဲ့ဒါလေးကိုတက်တက်လေးတွားလိုက်မယ်။ဒါကိုကြက်တလူလူရွှေ့လို့ရအောင်နော်ဒီအလဲမှာဆိုလို့ရှိရင် size ကိုလည်းချဲ့လို့ရတယ်။ Okay. ထားလိုက်ပြီ။ဒါရပေါ်နေအဲ့လိုဖြောင်းမရဘူးဆိုဒီမှာ test လို့ရေးပြီးတော့အဲ့ဒါလေးကိုကလေးလို့လဲနော်အဲ့ဒါရပြီပြီးရင်ပလေးကြည့်မယ်အဲ့ဒီအောင်ထပ်ပြီးတော့ copy paste or loop paste လို့လို့မရတော့ဘူးအကုန်လုံးပြီးတော့မှ copy paste လို့တာကောင်းတယ်အဲ့ဒါလေးပြန်ဖြစ်လိုက်မယ် remove နော်ပြောက်ထောက်အောက်မှာ remove ပုံလိုက်မိုက်ပုံးလေးကိုနှိပ်လိုက် remove ဆိုတာလေးကိုနှိပ်လိုက်အောင်မယ် remove အဲ့တော့ဒီဟာကိုဒီဘက်မှာအစ်စ်လေးထည့်လိုက်မယ်ပြီးတော့မှဒီကောင်းကို copy သွားလုပ်မယ် copy သွားလုပ်ရင်ဒီဘက်က facing set ကိုသွားပြီးတော့ paste ကိုနှိပ်လိုက်မယ်ဟောအဲ့လိုလုပ်တော့ကြာသူအောက်က scenes ပါမလားနော်အမှန်တော့အဲ့လိုလုပ်လို့မင်းအဲ့လိုလုပ်ရင်လည်းအောက်က scenes ပါမလားဆိုတော့အရင်တိုင်းလေးပဲပြန်သွားရမယ်ဒီမှာ undo သွားလို့မရတော့ဘူးနော်အဲ့တော့ဒီမှာတစ်ခုပြန်ထည့်มาရအောင်မယ် add image တွေကိုသွားပြီးတော့ပြန်ထည့်มาရအောင်မယ်နော်သူကအရင်ကြီးတော့ ready made မဖြစ်ဘူးဒါပေမဲ့စိတ်ရှိရှိနဲ့တရားလုပ်ရင်အဆင်ပြေတယ်နော်ရပြီအဲ့တော့ဒီဟာကိုမှအပေါ်ကိုတက်ပြီးတော့ copy paste နော် copy ကိုနှိပ်ပြီးရင်ဒီဘက် scene ကိုထောက်ပြီးတော့ paste ကိုနှိပ်copy ဒီဘက်ဆင်းရထား paste အဒီဆင်းရထားထောက်ပြီးရင် copy ပြီးရင်ဘက်မှာရှိတဲ့ဆင်းအစ်စ်မှာနှိပ်ပြီးတော့ paste ကိုနှိပ်လိုက်ရင်ရပါပြီပြီးရင်နောက်ထပ်ထပ်ပြီးလုပ်ရင်ဒီမှာpaste ကိုတောက်လျှောက်နှိပ်သွားလို့ရပါတယ်အဲဆိုရင်ပြန်ရသွားပြီအဲ့တော့ preview လေးပြန် play ကြည့်လိုက်မယ်အဲဒီမှာ subscribe လုပ်တဲ့ဟာလေးကနည်းနည်းလေးစောနေတယ်ထည့်တာနော်အဲဒီကောင်ပြန်ဖြတ်လိုက်မယ်
kebian ni kebian macam lain macam. Sorry kebian ni macam lu mian, kebian macam tu awak kah awak biar tu. Kena ada jangan ibu thalai macam, cakap itu ni. Di nausong bong ni macam tu biro. Awak tetap bong tetap lain macam. Add image. Bong ni thalai macam. Bong ni dah, nama muna lu biar, kan? Hello. Kocai terlu, hari jatuh biro. Mew mew. Lalu jalan, nanti bong ni u, telai me, bong ni u telai juga he, dah, pelajji me, nanti bong ni u, bong ni telai hal malu tu, rambut lalu lagi me, di kau we copy lalu me, copy lalu change di sini u jadi copy lalu me. Copy, paste, na, copy, ini di bawah mana, paste, di bawah mana, paste, na, tu pilih, tu siapa pilih ada simbol mana, gua background utih dah biasa, na, ini background itu kulo bau, background bau ayuh di kulo bau copy, lalu ramai aku, okay na, di pertama di simbol orang ambil tahu lalu di, di kulo itu copy lalu dah, kau nanti awak tu ye background, original background so na dah bau copy lalu jadi. Di apa tu awi solusian? Di kau copy luar ni, di awak di background ia pala mampu. Kalau background ubah ni so, background di dalam ubah copy paste luar ame, na, piye, teh macam ni, di mana background di dalam ubah paste luar ya. Kalau di nali mah, kena bong liu teh je ni, add image kan di tu awi lo, di mana teh lagi, na. Abi notable, notable mah tu di nalo kan hilalai, nah. Dah peta image liri mah, dah peta image liri u, kalau download dulu jalan sebaro. Di download dan ni jalan di channel ini masih apa diuri mah siapa le? Dah pizza biar ni download lah mah background image liri, peta image liri, nah. Pizza biar uin, peta image urali u siapa lo search lo video kucai deh bo, mah anime so anime, kids so kids bo, nah. Icon so icon ni bisa lu ya mana? Ada bo, itu awi ada nada bo, nada bo mah, nanti saya video telai me, di mana jadi union scheme apa lah, na di mana union scheme apa lah usah tu awak kuih background image itu telah, na, aku ada mana video nada bo tu awi me, kena kalian show lah di mana video, di mana video tu awi, nada bo mah, add image. Alai me. Di mana? Add image. Alai uwe. Di alai me. Di mana uwe? Alai uwe di alai me. Alai u move map sih doang lu soin. Tu ye alai u. Tu nanti aku yang dah soalnya, kita mau jalan. Kalau mau preview lagi ni mana? Enam ni mian ni lu kan dah soalnya, cuma pihon biru, project setine utawa biru, frame rate ku full lah, tak jadi mana? Save change lagi biru, yang boleh jadi mana? Kelas ini ada, ya, si itu mahu cerita jamu lu, lalui be, thalai bawa me, lalui thalai biru, video explore lu thalai u, terus piawa bawa me, video explore lu mesuain, kunadi, setong seli na menu bawa ke tuah biru ana, make movies vali u, suila, ya bawa bi, ana make movies suvio, di mana movie nengli, video jare, di mana test, di yang time me thalai le jare, test video piawa ni le jare. Pin M di mana MP4 bukan? Jadi YouTube 720p di mana pion lu leh jadi di mana MP4 juga me? YouTube 720p bukan? Jadi Instagram ni baru YouTube ni leh jadi di mana sah gaya YouTube ada YouTube buat halai me? Pin MP4 ni tu GIF ni PNG ni so jadi MP4 buat lu leh me?
ပြီးရင် ဒါ အရ watermark ကတော့ ပါမှာ watermark မပါခြင်းဘူး ဆိုရင် တော့ ဒါ internet ဖွင့်ပြီးတော့ ဒါ premium ကို ဝယ်ယူရမှာ ဖြစ်တယ် နော် premium premium ကတော့ ဘယ်လောက် ရှိလဲ ဆိုရင် တစ်ချက် တစ်ခါလဲ ကြည့်ကြည့်လိုက်မယ် watermark ဖြောက်ခြင်းလဲ ဆိုရင် ဒီမှာ premium feature တွေ ရှိတယ် သူက တစ်ခုချင်းစီ ရှိတယ် အဲ့တော့ remove watermark ဆိုရင် 5000 မြန်မာကျပ် အဲ့တော့ ဒီမှာ audio တွေထည့်ခြင်းလဲဆိုရင် add your own audio တွေထည့်ခြင်းလဲဆိုရင် ငါ 5000 အကုန်လုံးပေါင်းလိုက်ပြီးတော့ total နော် ဒီမှာ အကုန်လုံးပေါင်းလိုက်ရင်တော့ဒါ bundle ပေါ့နော် premium collection တစ်ခုလုံးဆိုရင်တော့ ညမာကျက် 6000 ပါမယ်လို့ပြောမှထားတဲ့အကြောင်းမှာဒါ one time payment ပဲဖြစ်ပုံများတယ် နော် ဝယ်တော့မကြည့်ရသေးဘူး one time payment ဆိုရင်လည်း 6000 ဆိုတာ draw လေးကိုတန်တာဖြစ်တယ် အဲ့တော့ဒါလေးကို ဒီမှာ make movie ဆိုတာလေးကိုနှိပ်လိုက်မယ် ဒီမှာ transparent background ကလည်း ဟိုမှာရပါနော် premium ကျမှာရပါ အဲ့တော့ make movie ဆိုတာလေးကိုနှိပ်လိုက်ရင်ရပြီ ဒါဆို movie movie လုပ်နေပြီပေါ့နော် အဲ့ဒီမှာ ဒါဆိုရပါ ဒီမှာ play ကြည့်လိုက် ဒီနားမှာတော့ဒါ Flipaclip ဆိုတဲ့ ဒါ watermark လေးတော့ပါနေရပါနော် အဲ့ဒီ Flipaclip ကလည်းတော်တော်လေးတော့ အသုံးပြုလို့ရပါတယ် Sale price နဲ့ကြည့်လိုက်လို့ရှိရင် ကိုယ်လည်းကျွမ်းကျင်လုပ်တတ်သွားပြီဆိုလို့ အသုံးတည့်လို့ဝယ်သုံးမယ်ဆိုရင်လည်း အများကြီးကိုအဆင်ပြေပါတယ် အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့သိချလေး ကိုလုပ်ချင်တဲ့ ဒါကတော့အကျန်းလေးပေါ့နော် ကိုလုပ်ချင်တဲ့ idea အတိုင်းထပ်လုပ်မယ်ဆိုရင် အများကြီးလုပ်လို့ရပါတယ် အဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်လေ like and share လေးလုပ်ပေးပါ subscribe လို့ပါတယ်ရင်လေ subscribe လေးလုပ်ပေးပါ အဲ့တော့ tutorial ရဲ့ Myanmar language kitu sase channel လေးကို အများကြီးဝင်ရောက်ကြည့်ရှုပေးရတော့လည်း ကျေးဇူး တင်ပါတယ် နောက်ထပ်ဆက်ပြီးတော့ video တွေကို ဆက်ပြီးကြည့်ဖို့လို့လည်း ဖိတ်ခေါ်ပါတယ် အားလုံး thank you ပါ